မင်္ဂလာပါရှင်2022ခုနှစ်အေဘီလာလေးရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစီအစဉ်မှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေပြည်တော်ချင်းခြေနေများမှာနေပြည်တော်နဲ့မွန်ပြည်နယ်တို့မှာအေဘီလာရဲ့ပုံမှန်ပူချိန်တော့အောင်2ဒီဂရီဆက်စီယံကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီး၊မကိုးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာအေဘီလာရဲ့ပုံမှန်ပူချိန်တို့အောင်3ဒီဂရီဆက်စီယံမှ4ဒီဂရီဆက်စီယံထိစကိုင်းတိုင်းဒေသကြီးအထက်ပိုင်း၊ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့ကယားပြည်နယ်တို့မှာအေဘီလာရဲ့ပုံမှန်ပူချိန်တို့အောင်5ဒီဂရီဆက်စီယံမှ6ဒီဂရီဆက်စီယံထိနဲ့ရှမ်းပြည်နယ်အရှေ့ပိုင်းမှာအေဘီလာရဲ့ပုံမှန်အပူချိန်အား9ဒီဂရီဆက်စီယံရောင်းနေခဲ့ပြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာအေဘီလာရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့အလိုက်ထူးခြားတဲ့နေပူချိန်များမှာညောင်လေးပင်မြို့မှာ38ဒီဂရီဆက်စီယံနဲ့နေပြည်တော်ဇေယျသီရိမြို့နယ်6မြို့တောင်ကူမြို့နယ်တိုင်ဆိုင်ရက်မြို့တို့မှာ39ဒီဂရီဆက်စီယံစီတို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမိုးရေစင်များမှာဦးတောင်မြို့မှာ 1.88 လမ်းမှာအချမ်းမောင်မြို့မှာ 3.81 လမ်းမမိုးကုံမြို့နယ်မန်းအောင်မြို့တို့မှာ 3.24 လမ်းမစီကော့တောင်မြို့မှာ 3.19 လမ်းမရွှေကူမြို့နယ်နောင်ချုံမြို့တို့မှာ 3.16 လမ်းမစီမမော်မြို့မှာ 3.11 လမ်းမနဲ့မြကြီးနားမြို့နယ်မူဆယ်မြို့တို့မှာ 3.38 လမ်းမစီတို့ဖြစ်ကြပါတယ်ဒီကနေ့နဲ့လည်းတနအိခွဲအချိန်မိုးလေဝသကြောင့်မှဖမ်းယူရရှိတဲ့ပုံအရာကပ်ပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်အရှိတောင်ပိုင်းတို့မှာတည့်ရင်တင်ဖြစ်ထွန်းနေပြီးကျန်မင်္ဂလာပင်လယ်မှာတည့်ရင်နေငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြို့ဝကျွန်းမဒေသတွေမှာတည့်ရင်နေငယ်မှာတည့်ရင်တင်ဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတည့်ရင်တင်မှာတိတ်ထူးထက်နေတာကိုတွေ့ရပါတယ်အခုတွေ့မြင်နေရတဲ့ဒိန်းတိုင်းကတော့မလေးရှားနိုင်ငံနဲ့မလကာရေလက်ကြားမှာဖြစ်ပေါ်နေတဲ့လေပြင်းတဲ့ဆဲကြောင့်ပဲဖြစ်ပါတယ်အဆိုပါလေပြင်းတဲ့ဆဲဟာအနောက်ဘက်သို့ဆက်လက်ရွှေ့ချပြီးကပ္ပလီပင်လယ်ပြင်သို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရအိန္ဒိယနိုင်ငံပေါ်မှာသွေးတန်းထိုးစင်လာတဲ့လေပြင်းနဲ့မြောင်းတဲ့ဟာမြန်မာနိုင်ငံအလဲပိုင်းဒေသတွေကိုတိုးဝင်နေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်။မင်္ဂလာပင်လယ်အော်အခြေအနေမှာကပ္ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်အရှေ့တောင်ပိုင်းတို့မှာတည့်ရက်တဲ့တင်ဖြစ်ထွန်းနေပြီးကျန်မင်္ဂလာပင်လယ်အော်မှာတည့်ရက်တဲ့ငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာမုဒ္ဒမာကွေမွန်တနင်္သာရီကံရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရန်ရှေ့ဘက်မှာလေပြင်းများတိုက်ခတ်ပြီးလှိုင်းတင်တမှာလှိုင်းကြီးနိုင်ပါတယ်အရှေ့ဘက်မှာလေပြင်းများတိုက်ခတ်စဉ်ရေပြင်းမြေပြင်းလေဟာတနအယူမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်ကျန်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာတင်းတင်းရှိပါမယ်လှိုင်းမြန်မာမုဒ္ဒမာကွေမွန်တနင်္သာရီကံရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ဘေးမှ9ဘေးကနေမြဝကျမရခိုင်ကရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘေးမှ9ဘေးကန်ရှိနိုင်ပါတယ်။မနက်ဖြန်နနက်အထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာနှံ့ပြစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကျကျနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းရှေ့ပိုင်းကယားပြည်နယ်၊ကယင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ကြောင်ရွာပြီးနေပြည်တော်မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာတည့်ရက်တင်ဖြစ်ထွန်းပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
นี่พี่รู้เนี่ยนี่ด้วยด้วยมันเป็นอะไรทีโอ้เลวตาเจนี่แค่แม่จะมาแต่ยังเต้นเดินเพียรทรมาไหมแล้วมีสองหัวใจมาต้องใช้เช่าดีกรีเซลเซียสก็ใช้คุณดีกรีฟาเรนไฮน์เนี่ยอันนี้สองหัวใจมาน่าใช้เลดีกรีเซลเซียสคุณน่าใช้งาดีกรีฟาเรนไฮน์ดูชินัยมาเลยเชียงกงยูเนี่ยนี่ด้วยด้วยมันเป็นอะไรทีโอ้เลวตาเจนี่แค่แม่จะมาเลยแต่ยังเต้นเดินเพียรทรมาไหมแล้วมีสองหัวใจมาต้องใส่งาดีกรีเซลเซียสก็ใส่งาดีกรีฟาเรนไฮน์เนี่ยอันนี้สองหัวใจมาน่าใส่เลดีกรีเซลเซียสคุณน่าใส่งาดีกรีฟาเรนไฮน์ดูชินัยมาเลยมันนั่นเรื่องไหนนี่ด้วยด้วยมันเป็นอะไรทีโอ้เลวตาเจนี่แค่แม่จะมานี่ก็จะหมดที่จะย้อนในมาเลยมีสองหัวใจมาต้องใส่เชดีกรีเซลเซียสด้วยยาดีกรีฟาเรนไฮน์เนี่ยอันนี้สองหัวใจมาน่าใส่คุณน่าดีกรีเซลเซียสเชื่อใส่ด้วยดีกรีฟาเรนไฮน์ดูชินัยมาเลยน้องเนี่ยด้วยแค่แม่จะมีอันนี้ก็รู้ก็เช่นบีเนี่ยสกันนั่นเนี่ยตาจีอัจฉริยะกูรันเนี่ยตาจีเชียงกูรันเนี่ยตาจีเอออรีรันเนี่ยตาจีตอนนี้นายรันเนี่ยตาจีเชียงบีเนี่ยกยาบีเนี่ยกยิมบีเนี่ยเนี่ยมวยบีเนี่ยรู้มาเนี่ยกูจะมาเนี่ยเจเจมูเทชงย้อนในมาเลยกูเดี๋ยวมีอะไรก็รู้ที่คนนี้มวยนั่นนายเชียงทุบยันเนี่ยมวยวัดตาเนี่ยสลับไปด่าตอนนี้มีอะไรพี่ป่าเลยกูใส่หน้าพี่เจ้ามาฉันตาจับไปเลยเชียง